ကျမလေဗီဒီယိုဖိုင်တစ်ခုကိုတွေးလိုက်တယ်သလားအဲ့ဒီတွေးလိုက်တဲ့အချိန်မှာလုံးဝစိတ်ထဲမကောင်းဘူး။ဘာဖြစ်လို့လဲဆိုတော့ကွာတနေ့မှတစ်ခါတည်းကျင်းပတဲ့ကရင်နှစ်တစ်ကူပေါ့နော်။အဲ့ဒီကရင်နှစ်တစ်ကူရဲ့တရက်ထဲမှာကွာ KTV တနေရာကသူတို့တွေကအကုန်လုံးမိန်းကလေးတွေအကုန်လုံးကိုအဲ့ဒီမှာအလုံးလုံးနေတဲ့မိန်းကလေးတွေအကုန်လုံးကိုကျမတို့တောင်ပိုးထားရတဲ့ကရင်အေးကြီးဝတ်စုံတွေအကုန်ဝတ်ပြီးတော့အမှအခါရတယ်ပေါ့နော်အဲ့တဲ့တွေကိုအဲ့ဒီဗီဒီယိုဖိုင်ကိုတွေ့လိုက်တဲ့အချိန်မှာကျွန်မလုံးဝစိတ်ထဲမကောင်းဘူးရှင်။ဘာဖြစ်လို့လဲဆိုတော့ကရင်ဝတ်စုံဆိုတာကကွာကရင်ဝတ်စုံဆိုတာကကျမတို့ကရင်လူမျိုးတွေအယံကိုအထွတ်အမြတ်ထားရတဲ့အယံကိုမှတောင်ပိုးထားရတဲ့ဝတ်စုံပေါ့နော်ရိုးရာဝတ်စုံအစင်အလာဘိုးဘအစင်အလာကျမတို့အကုန်လုံးဒါအစဒီဝတ်စုံကရင်ဝတ်စုံကိုကျမတို့လုံးဝအထွတ်အမြတ်ထားတယ်ပေါ့နော်အဲ့လိုမျိုးကရင်တယောက်အနေနဲ့ပေါ့နော်ဒါကိုမြင်လိုက်တော့စိတ်ထဲလုံးဝအဆင်မပြေတော့ဘူးပေါ့နော်စိတ်ဆိုးတာလည်းမဟုတ်ဘူးကွာစိတ်မကောင်းဖြစ်သွားတာကွာကိုရဲ့ရိုးရာဝတ်စုံကိုအဲ့လိုမျိုးနေရာမှာဝတ်လိုက်တယ်ဆိုတော့လေဒါမဖြစ်သင့်ဘူးလို့တော့ထင်တယ်ရှင်ပြီးတော့လေသူတို့ဗာပြချင်တာလေဆိုတာကိုကျမတို့မသိနိုင်ဘူးပေါ့နော်ကရင်နှစ်ကိုမလို့ကရင်နှစ်ကိုကြိုးစိုးမဲ့ကရင်အင်ဂျီဝတ်မဲ့ကရင်နှစ်ကိုနှစ်အနေနဲ့ကရင်အင်ဂျီကိုဝတ်ပြီးဂုံပြုတ်ကြတယ်ပေါ့နော်လူတိုင်းဝတ်လို့ရပါတယ်ဒါပေမဲ့ကရင်နှစ်ကိုမလို့ကရင်နှစ်ကိုကရင်အင်ဂျီလေးနဲ့ကြိုးစိုးတယ်ဟုတ်တယ်ဒါဖြစ်တဲ့တယ်ကွာလူတိုင်းဝတ်လို့ရပါတယ်လူမျိုးဘာသာမရွေးကျမတို့လုံးဝမပြောဘူးပေါ့နော်လူတိုင်းဝတ်လို့ရတယ်ဒါပေမဲ့တော့ဒီလိုယောက်ျားလေးတွေကိုအခါနဲ့တခန်းဝင်တခန်းထွက်နေရမှာတော့ဒီလိုမျိုးအင်ဂျီကိုဝတ်တင်ဘူးလို့ကျမအနေနဲ့ထင်တယ်ပေါ့နော်ကျမတို့ကရင်လူမျိုးတွေကသွေးမဆူတတ်ဘူးအေးစစ်စစ်နေတတ်တဲ့လူမျိုးတွေပေါ့နော်ဒီလိုမျိုးကသူတို့မသိလောက်ဘူးလို့တော့မထင်ဘူးပေါ့နော်သူတို့သိလောက်မယ်လို့လည်းထင်တာပဲဒီလိုမျိုးမလုပ်သင့်ဘူးဆိုတာလေဒါပေမဲ့လည်းအကောင်းမြင်ပေးလိုက်ပါတယ်ရှင်မေတ္တာနဲ့ပဲကျမဒီကနေမေတ္တာရခံပါတယ်တောင်းကျမတို့တောင်းပို့ထားရတဲ့ဒီလိုမျိုးဝတ်စုံကိုဒီလိုမျိုးဒါပေမဲ့လည်းကျမတို့ရဲ့ကရင်ရိုးရာဝတ်စုံကိုအတိမပြုပေးတယ်ကျမတို့ရဲ့ကရင်နှစ်ကိုဝန်းရံပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒါပေမဲ့တော့လူမျိုးတွေ့ရတော့နည်းနည်းတော့စိတ်မကောင်းဖြစ်မိတာပေါ့နော်ကျမတို့ရဲ့ရိုးရာဝတ်စုံလည်းကျမတို့လူမျိုးဘလောက်တောင်မိုးထားလဲဆိုတာကိုပြောပြချင်တယ်ပေါ့နော်ပြောပြချင်တဲ့သဘောအနေနဲ့ပဲဖြစ်ပါတယ်ဒါပေမဲ့လည်းဝတ်လို့ရတယ်ပေါ့နော်ဒါပေမဲ့လည်းသူ့နေရာနဲ့သူဖို့လို့လိုတာပေါ့ရှင်ကျမဒါစိတ်ဆိုးလို့ပြောတာမဟုတ်ဘူးပေါ့နော်သွေးပြောမလဲသွေးဆူအောင်လုပ်နေရလဲမဟုတ်ဘူးကွာကိုကမြင်တာနည်းနည်းတော်ဘူးလို့တော့ထင်တယ်ရှင်နည်းနည်းစိတ်မကောင်းတော့ဖြစ်မိတာပေါ့ရှင်ကရင်လူမျိုးတွေကသဘောထားကြီးတယ်ပေါ့နော်ကျမဒါလေးပြောချင်တာပဲဖြစ်ပါတယ်ရှင်ကျမပြောတာကိုဟုတ်ကဲ့နားထောင်ပေးကြတဲ့သူတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဘိုင်